MS Studio ကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ MS Studio Channel ကနေပြီးတော့မှစာရေးသူဆရာစီရင်နာရမညာရေးသားထားတဲ့အောင်မြတ်တာခန်းဆက်ဝီဒီယိုတို့တွေကိုတင်ဆက်ပေးလျက်ရှိပါတယ်ဗျာဟုတ်ကဲ့ပါဒီနေ့မှာတော့ပရိသတ်တွေနားဆင်ဖို့ရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့စာရေးသူဆရာစီရင်နာရမညာရေးသားထားတဲ့အောင်မြတ်တာနဲ့ဝန်တွင်ဆုံးဆိုတဲ့ဇာတ်လမ်းလေးကိုပရိသတ်တို့ကနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာကတော့ကျွန်တော်နေလင်းပါဗျာကျွန်တော်တို့ဟာ33သူဘုရားကနေထွက်လာကြပြီးတော့ကရင်လက်နက်ကင်ခေါင်းဆောင်ဖြစ်သူရဲ့ရွာကိုဆက်တွေ့လာပြီးရွာကိုရောက်တဲ့အခါမှာရွာထဲမှာရှိတဲ့ခွေးတွေကကျွန်တော်တို့၃ယောက်ကိုစူးစူးဝါးဝါးနဲ့ထိုးပြီးတော့ဟောင်းနေပါတယ်ကျွန်တော်ကတော့ဒါမကောင်းတဲ့နာမည်တစ်ခုဖြစ်လာတော့မယ်ဆိုတာကြိုပြီးတော့သိနေတယ်လို့ဆရာကလည်းတစုံတစ်ခုကိုသိနေတဲ့အနေထားနဲ့ကျွန်တော်ကိုလှမ်းပြီးတော့ကြည့်လာပါတယ်ကျွန်တော်တို့တွေရွာထဲကိုဆက်ပြီးတော့ဝင်လာတော့ရွာကန်လူလူတွေကကျွန်တော်တို့ကိုမနေမျိုးတဲ့မျက်နှာသားတွေနဲ့လှမ်းပြီးကြည့်နေကြတာကိုတွေ့ရပြီးဒါပေမဲ့လက်နက်ကင်ခေါင်းဆောင်ရဲ့တောင်းဆိုမှုကြောင့်လာခဲ့ရတာဆိုတော့ဘသူကမှဘာမှတော့မပြောကြပါဘူးရွာလေးကိုရောက်လာတဲ့အခါမှာလူတစ်ဖက်စားတော့ရှိတဲ့ကျုံနိုင်တွေနဲ့ဆောက်ထားတဲ့ပြင်တော်အိမ်မဲကြီးကိုတွေ့ရပြီးအိမ်ရှိရောက်တဲ့အခါမှာလက်နက်ကင်ခေါင်းဆောင်ကကဲဆရာတို့ဒါကတော့ကျုပ်ရဲ့အိမ်ပဲအိမ်ပေါ်မှာကျုပ်မင်းမစောင့်နေတယ်ဆရာတို့သူ့ကိုမြင်သူ့ပညာစွမ်းကိုလည်းချီးမြှင့်ကြမယ်ထင်ပါတယ်ဒီလိုပြောပြီးတော့ရှေ့ကနေတက်သွားပြီးကျွန်တော်တို့ဟာသူ့ရဲ့နောက်ကနေတက်လာတော့အိရှိအိတ်ကန်းထဲမှာထိုင်နေတဲ့အသက်20ကျော်မိန်းမတစ်ယောက်ကိုတွေ့လိုက်ရပြီးကျွန်တော်တို့တွေတက်လာတာမြင်တော့အဲ့ဒီအမျိုးသမီးကရုတ်တရက်မျက်လွာကိုချလိုက်ပြီးဆရာကတော့အမျိုးသမီးကိုစစ်စစ်ကြည့်ရင်းနဲ့မျက်နှာလွှဲလိုက်ပါတယ်ကျွန်တော်ကလည်းအဲ့ဒီအမျိုးသမီးကိုကြည့်လိုက်တော့ခေါင်းပေါ်မှာအနှဲ့ရောင်အခုံးငွေတွေပပလီထွက်နေတာတွေ့ရပြီးဒါဟာတာမန်လူတွေအနေနဲ့ပညာသည်တွေကိုခွဲခြားထားတဲ့အရာလားတော့ကျွန်တော်မပြောတတ်ပါဘူးကျွန်တော်တို့ဟာအေကန်းကဖျားကန်းရှင်မှာဝင်ထိုင်လိုက်တော့အမျိုးသမီးကကျွန်တော်တို့ရဲ့ရှင်မှာကြုံကြုံလေးဝင်လာထိုင်ပြီးအမျိုးသမီးရှေ့ကိုရောက်တဲ့အခါမှာခြံဝင်းလေးကိုလူတစ်ယောက်ပြေးဝင်လာတာတွေ့ရပြီးတော့အဲ့ဒီပြေးဝင်လာတဲ့လူကအိမ်တကားကိုဒေါသတကြီးကန်ပြီးတော့ဖျားကန်းလေးကိုပြေးဝင်ပြီးလှုပ်မှာဆရာအောင်မြတ်တာကရဇန်ငါအမိမရပဲဒီကနေတလမ်းမှမယူနဲ့အဲ့ဒီလိုပြောလိုက်တဲ့အခါမှာပဲပြေးတက်လာတဲ့လူရဲ့ခြေလမ်းတွေကတုံငင်းနေဆိုသလိုချက်ချင်းရက်သွားတာကိုတွေ့လိုက်ရပြီးတော့ဆရာအောင်မြတ်တာကဘာမှမပြောသေးပဲရှေ့မှာထိုင်နေတဲ့အမျိုးသမီးကိုကြည့်လိုက်ပြီးတော့သင်ဟာပညာတဲ့တယောက်ဆိုတာငါသိတယ်သင်ရဲ့ပညာတွေကိုစွန့်လွတ်ဖို့ဆုံးဖြတ်ပြီးပြီလားဒီလိုမေးလာတော့အမျိုးသမီးကငါဒီပညာတွေကိုမလိုချင်ပဲရလာခဲ့တာပါဟောဒီပညာတွေကိုငါမလိုချင်တော့ငါရဲ့ပညာတွေကြောင့်သမီးလေးလေးဆုံးရှုံးခဲ့ရတယ်သမီးလေးစုံလေးကဒီပညာတွေကိုစိတ်နာခဲ့တာပညာကိုနှုတ်ပြီးနေမဲ့ဆရာမတွေ့သေးလို့သာတိကျံပြီးတော့နေခဲ့ရတာပါအခုတော့ငါပညာတွေကိုနှုတ်ပြီးမဲ့ဆရာရင်းနဲ့တွေ့တော့ဝမ်းသာလွန်းလာပါပြီအဲ့ဒီလိုပြောရင်းနဲ့ငိုလာပြီးအမျိုးသမီးရဲ့စကားကိုကြားတော့အေကန်ဟောမှာရက်နေတဲ့လူကဟဲ့နိုင်ခင်နေုံငါတို့ရဲ့တခင်မကြီးကိုယ်တိုင်သူ့နေရာစက္ကန့်ပေါ်ရွေးခဲ့တာနော်အခုကျတော့နေရသူ့ကိုအာခံမလို့လားသူပြန်လာရင်နေုံတတ်မှာမကြောက်ဘူးလားနေပညာတွေကိုဆွတ်လွတ်လိုက်ငါတို့မျိုးရိုးပြက်ပြီလေဒါအောင်နေလဲတည့်ရတာနဲ့ဘာလို့ခုလိုလှုပ်တာလဲ။အိုးအပူရောမှကိုသားသမီးကိုကိုယ့်ရဲ့ပညာနဲ့ပြန်တက်မိရမှာမကြုံဘူးတော့အခုလိုပြောတာပေါ့ငါနေရာမှာဝန်ခံစားကြည့်ဘူးလို့လားငါအဲ့ဒီကိစ္စဖြစ်ပြီးတည်းအခုချိန်ကြီးကောင်းကောင်းမအိပ်စက်နိုင်ဘူးငါသမီးအတန်ငါနားထဲမှာပြန်ကြားနေရသေးတယ်နင်တို့ငါ့ကိုမနှောက်ရှက်ပါနဲ့တော့အမျိုးသမီးရဲ့စကားအဆုံးမှာအိတ်ကန်ဝါမှာရှက်နေတဲ့ကရင်အဖိုးကြီးကနင်ဒီလမ်းကိုရွေးလိုက်တော့လေနင့်ကိုအပြစ်ပေးရတော့မှာပေါ့ငါတို့တခင်မကြီးရဲ့တစ္ဆာကံလူတွေမကြခင်နင့်စီရောက်လာကြတော့မယ်နင့်အပြစ်အတွက်ပြေစင်ထားပြီတော့အဲ့လိုပြောပြီးတော့ဗီဒင်းဘော့ကနေလှစ်ကနေခုံချကထပ်ပြေးသွားပြီးအရွယ်နဲ့မလိုက်အောင်ကိုပေါ်ပါနေတဲ့ကရင်အဖိုးကြီးကိုမြင်တော့ကျွန်တော်ဟာပါဇက်အဟောင်းသားတော်ဖြစ်သွားခဲ့ပါတယ်ဆရာအောင်မြတ်တာကတော့အံ့ဩတဲ့ပုံစံမပြဘဲအမျိုးသမီးကိုကြည့်လိုက်ပြီးတော့ကဲအမိဖြစ်စဉ်အစအဆုံးကျုပ်ကိုပြောပြပါဒါမှကျုပ်ကဘာဆက်ပြီးတော့လုံးတင်နေဆိုတာစုံဖြစ်ချက်ချလို့ရမှာပါအဲ့လိုပြောလိုက်တော့အမျိုးသမီးကပါးပြင်ထံမှာကြာနေတဲ့မျက်ရည်တွေကိုတုပ်လိုက်ပြီးတဲ့နောက်မှာငါကဒီရွာမှာပဲမွေးတာပါငါမွေးခင်ကငါရဲ့အမိုးကဟိုဒီရွာအကြီးကြီးတယောက်ပါငါတို့ငငယ်တုန်းကဒီနေရာကိုအပြင်လူတွေစိမ့်နေဝင်လာလို့မရအောင်ဝင်လာနဲ့တက်ပြစ်ကြတယ်ငါအမိုးကိုဆိုရင်ရွာလူတွေကြောက်ကြတယ်ငါအမိုးရဲ့စကားအရန်လေအစွမ်းထက်တယ်
तू से सोलो प्योले जैसे घरेंगा ठेके फिला रे ना अपाहुले तू बेहत के रा ना मम्मी नी तेरे अरे निगा ना इन अम्मा के साने रा मुने पाई सेम फिरो मुआ अपाहु नी टोडे तो आये जाके भी ओ ती बाहर सेलो प्योगे रा ऐरा अपाले नौनी टोडे को ठिंगो उतारो मु प्योले टाइ जाके भी ओ ती गे रेले अरे रिया ना मु चके रा ना ये ते सेनिला को शोडो मुआ ना ओ प्योरे लामे लाभी ने मैं इन्हें रे तकाऊं चटुना ने नाला को मेरे प्योरे ऐरा लाभी ने उछाल दो मन्ने रे या मुंह ना मट्टू यारो नाले चचाऊं ने मैं ये बने टाइमियो साउने के रा न्यात तकाऊं चटुना ने चाबी जाने आरो इन्हें कामुओ मा लूडी याव लेंशाऊने रे दाऊ ना चारे यारे चिदंया कामुओ गाने टिप्पी टिप्पी सेन ऐरा नाले चाचा ने रेमाओ ये नाली को ताजी ले दो, कामुओ वाने साउथोई सेना ले, अमुओ गाटू ले जावे, नाले जोड़ी ऐसो रो लंबियो त्रिले दोरा, ऐरा त्रिया लारो कोई मिनट कुए ले उ शाने ले, अमुओ गापकों कामियो मिर्यान ले गुए बेबे मा मटे जाने रा, मिर्यान लीडन ये अप्पे मारो लू ऐशाउ टिया लाउ ठाई अमूगा पाहामा मप्योवे ने ना पकों में कई ना ले ली अरे जेमा ना सुरु कौन है ओदा ना चाले जाले अरे ना सुई ओदा सुमारो अमूगा ना ये लेने पर को कई मिया बिरो अम्मा ठनी रे लुरे ने टिया उचे में सब ये मारुप न्याय तो हुआ चेचे तो को रेबीलू जाला में अमूगा तू बस ठेगा निये निरे अलोंट लोंगो एंटो बिरो ना बस ठे अमुआ अजो चुप्पे ले जा तो रहेली, ना माँ आती आ रहा, अमुआ आओ पिन्यारी ले भी जो, शानी छोटे का पिन्यारी को उचो कहेंगे रा, अरे निया मावे अमुआ ती तो आगे, आले पिन्यारी को बलो तो या मम्मी के हो, अमुआ तू पिन्यारी, अकोनु पी तो आने लुरो, अपुठी को का प्योर आवे, कुना लारे पुगा, ना अमुए ले तेयालुंगाले नागेंगे जाले, नाओ मखें निजालुडे दूसोएं, अपुठी गोगा, मतालो अंगु सोमादे था, तिलुने आकले मुविजो तोने लामा, अपुठी गोवा नाओ प्योरे, नाबिन्यारे तोमिजो, दूसने यागु तयामेरे, ऐलामा ना वहनुए सने जो पिमेलो प्योरे, ना ऐलो मतचेम, नामलोने मुडो प्योरो अपुठी गोवा, निमलोले नियन ना ये सी का लूलू ढोड़ा है ठोड़ा है ना यहाँ जा का अरे चीन टोरे को शॉने भी इमा पोमू ने घावे चंगे डाले अरे निगा पोमू लिगा जंगो गोनी रा ना ले ढोड़ा ठंडी है चीन पोमू गाले गोनी रो टीगली तीगो मती नेमु म्यांम्यांती ना नारे पूरा भीलो पैसा का ने शोड़ी ठोड़ा मिला पैसा नहीं मार कुलू मियाओ, योगा ले शाम याओ, आले पाजाम फिर ऐसुरा मतीगे हो, ना सोनो नात मिली तीरोगी आ रहे ले, नात मिली तीरे नहीं मार, अपोटी गोगा, निन्दुगा ठड़े सगा जाओ, नेतमी तीरालो प्योरे, आले पालो, नागो म प्योले लो मेरो, तुमा प्योगे में शिवूरे, ना ये अम्मेंगो, पतुमा प्यामियोबांगे ना यो जाने नो पहना रो निनो कोरे का ठड़े लेनी ना उलाबी यो ठीक है ली ऐ करेगा निनो रेगा सियारवी सुरा आ जेमी केरे ताजा निनो गा संदे केरा निनो सी पुगे रे हिनुया ना मैं ब्याह मचे बेबी न्यात है मा ब्याह नू मियाओ तबे में निनो वा लवाने तचायो ने तीगेरे ताजा निनो टियो खोलाबुडे अकुसों गाली कली ठेबी जाम युए हु जिनो प्योमी मारे चाऊनी है नाओ कुनी पिज़ा बा कामिले अमीये पिन्या ठोबुगारो ढेबारे तभी मैं अमीये पिन्या को युए अमीये गेदारी का ऊंचा लाली में अरे पिज़ना हो चोरोरे ये शियाली में अमीयो टकु प्योजना का अमीये पिन्या को नोबो तीजा के में सोएं टीजी ब पादन में चाचा लोग माँ फूमे चीने अरे लो प्यारे दो नहीं के सुरे म्यूजिक आ
Siaro Pure Dai, Nga Luma, Nga Taman Lu Pian Pian, Shawabi. Gomili, Ke, Tasu no Lungan Sajame. Masagema, a meat Luyamaga. Mirago, Malay Mene, Memangangan Pibibuwe. Kemi, Tibina Yedrigo, a manage Sunu Pote, Santa Shila. Hode, Nga Sunu Pote, Santa Shibare. Sia Omyadaga, Tony in Titi Miro, Nanginga, Tony in Titi Pian Pibi. Tonya Pide Kama Siaga Nankingo Side Wenkamido Nyelongo Away Sane Sika in Tabi Sidego Shoutane Sia Omyataga Ate Sia Jirine Kaisa Pogo Pongo Tandega Shide Kwego Mamido Manu Yare Shigo Nankingo Tepore Chenogo Kainabi Chenoha Nankingo Shiman Tapido Achinigo Songji Nibi Shiman Tabi Kananido Nanking Dio Lulu Yoya Pilamani Let the Paga Shimango Pibido Pudulo, Angelo, Pilabi, Timijagima, Pesetiga, a trade, Twitter, Labido, Tesson, Tacugole, Anto Leda, Anto Lare, Yaga, Palisura, Gineto, Tuesday, Shin, Pinide, Ameda Runi, Let the Isolo Shide, Ameda Runi, Akuma, Pietadalo, Tuesday, and Ye, Pinida, Duyabido, Patama, don't tell Lare, Jima, Amy Mama, Judia, Sudulo, Ohi, Jima, Dane, Tubo, Labido, Tane, Genole, Amy Bugu, Chami, Gineto, Ajuezon, Joja, Mimarigo, Duliabi, Alunga, Emo Machine, Genorugo, Mibuimate, Saji Nebido, Anji Tanagule, Miena Yavari. Genoga, Joja Kennebime, Sia Omieta Haro, Tuya Logoda, Sello Nebi, Shizen Tukago, Tabi Dema, Ameda Runga, Nanking a Pesagani, and Tulara, Akusueno, Tondo Miago, Jo Nebi, Tedo Miode Kama, Eoga Luo Tiga. Nanke. Niang Arune Matasano. Neoling Aru Lemakano. Neo Akulo Lobi de Rule. Tioagani, Pimatranemo. Neiling Uyo, Neoyo. A conongo Naru Tame. Naruye Mune Dre. A Sheyazide, Neo. Naruri Tame. Ailo Obido, Amo Pide Labi. Amo Liga Tonzino, Jode Kama. Pongane Sure, Danedu. Delare Dure, Alunga. Nopien, Pile, Jadavi. Siaga, Pinyamatoye. Ainliga Dawego. Sija Tabi Visura, Geno Tilebido. Tane Genole, Pase Pimlesura, Saji Niga, Naging E Pinariga, Delonji, Jala Lili, Eoga, Luriga, Bovido, Donya Lalili. Chodomio and Trejare, Kama, Geno Narima, Dewi Visure, Danigo, Jale Yabi, Mashi Minoma, Eko Mubogu, Jalare, Keloni, Edi Keloniga. Don't let Murare, E Mugu, Pobido, Geno Rune, Malamagani Artigo, Sholavi. Sia Omyatagaro, Baguma, Himusebe, Shizenguda, Deco Bitaque, Mampi Nibari. Genone, Toyagaro, Bowinjingo, Chile, Nankingo, Chilene, Lodi, Shonibi. Luo Gigaro, Tanare, Sidego, Wilumiabe, Apinga. Aja Witurine, Lamido, Pikibari. Sia Omyatale, Luo Gigo, Alimatabene, Nanking a Pinari, Goonda, Topi Nibi. Nanking a Kuriga, Antrelare, Meda Runiga, Susuba. Shitong Titi, Shinibido. Akule, noted a jay, tapido, pew and easy body. Genoha, Panadunga, tapido, amlesura, jinny a jay. Hohane sure, tanedu, meda dunga, tapido, and tra laga, a meda don tapidane, tapiane. New bubo, a jiriba, organebe, and tra lara, triabi. Sia omyata haro, nankingo, jilebido. Ke me. Me a pinari, gomila. Tikama, nankinga. Gono bilu timare, shine male podovavi. Ailo piani lavi, sia omyadaha, shigwetema chene, ezetune, nanking e menagu, lami dolebi, tavime nankinga, bahamam pita mino, siaga. Ke me. A kuchinga sabido, wanema, babinyamam shido. Taman ludio pitovi. Taman ludio pitore subime. Amiu doda trinide, inyoga, luji and yega, shinide. Amiu limia. Gomone Pogo, a to do Pianjava. Ailo Piovido, Lue Tiga, Gibia Ligo, Tobibi. Ai Cholete, Gibia Ligo, Mamio, Limia Niago, Dio de Cusi, Babido. Nankino Limiale, Gibia Ligo, so you bido. Let him ma, so gain Tali Javi, Nankino ye, lette, Gibia Li Yogane, Siaga. Mimido Limia, Di Mogani, Delemma, Yijani. Ayo Mashide, Luriole, so ma bude, Janide. Truly, she needed to be. A mirror there, there nearly. Doka lavido, pijarime.
Tilu Pularo, Nanki, Joja Piduga. Ari Lurima, Joria Mode to Rile Pavare. Jinga Trugule, Genoma Mimuo. A full Tigo Srale, a Shinunga, Nanking or Tinare to Sro, a Tago, Jensha Mesra, Tine Mamla. Ari Lu Miro, Sia Omidaga. Ke, Mayo Yino, Sinojili. A Kuchinga, Truye Munregani, Tugwa Toritwe. Truye, Simi Sigenya, Nanking Uro, Tajamawe. Nanking made us raw. Mahodibu. Mayu yo, Maruga, Tachinia. Eajo, Tibetanarigo, Shima. Maruri celebrito, a de Shinema. Ailu Pyro, Nenegain Gonzanga, Ninja Tobi, Siaga, Sea Dringani, Abingo Matrepune, Geno Rugule, Nankino, Limia Nama, Nibo, Majavio, Emo Gani, Deo Tebe, Sinovari. Genoa, Doyago, Gibido. Ke, Doya. Maruaro, Puigi Begono, Mia Migua. Tamuga, Mia Gede, Chita. Ailu Pyomiga, Sia Omiataga, Emo Gani, Pipi, Sinora, Mino. Luo Giga, Bobo Bido, Lo Shala Wale. Kayeno Ohinide, Tamiga, Sunyan Labi, Siale, Eliga Ogo, Jode Kama, Luo Tega, Tulare, Sedwe, Tishui Shune, Siasigo, Piwin Lara, Genoruri, Duyabido, Nabe, Ewanye, Palema, Mito Nare, Mide, Yonjo, Lide Gani, Winare, Sayamigo, Atainabe, Yini Yamari. Siaye, Jinyon Tede, Piwin Lare, Sedwega, Siaye, Letagan, Jode Kama, Shadwanago, Duyabido, a young we sonin hare, Sedriga, Tama Luri Mimiyami, Geno Rulo, a tenant pinya, Laisani de Turigaro, Alungo, Mini Yabido, Lu a Yabom Yasa, Pidro Lade, Sedrigo, Siaga, Tuye, Pepe Lene, Lenda Tara, Mielai Yabi, Tajo, Sedri, Alunga, Shegona, Siaga, Tarare, Sedrigo, Pepe Lepuane, Pigo, Repilabi, Sedri, Alung, Pibe Mashide, Tipenigo, Dwatido, Pion Pion Sure, Danine, Akai Kedri, Pinzi Riha, Sopia Delo, Dovari. The Benion, Dilu Pidwari Zono, Tame Luri Sui, Pelu Pimele Sura, Dido Matuizia, Shibi, Siaha, Sia Pingo, Tulai, Adi Tapu, Dida Janago, Miawa Tene, Dule Yavido, Druye, Sedine, Pilu Javime, Sia Omiada, Bahama Pita Mino, Noted Tene, Tapu Dre, Juzalo, Lahivari. Shodia Sudulo, Siyang Yenide, Nijiga, a Kunguri, Tulabido. Siyaha, Pabele, a Kunguri, Trebi, Mido de Kuga, Homuni, Tado, Tabido, Ludi Elomine, Mido Yiga, Siya Omiadae, Pabelema, a Shane Hone, Lomielo Nida. Siya Guro, Mamie Yarobo. Genoga, Siya Sango, Dinide Dusro, Man Obime, Nankino, Limiakado, Siya Dre, Sebu Nijabi, Nankinga, Siyago, Chibido. Ta, any Mianino, Pibamla. Ninosia, Tiniome. Ailo soyen dine, Piolabi, Dicama, Genoga. Sebabu anebia. Sia, the laudo, Gawene marebia. Ailo piovido, Sia ye, genigo, seji nebi, Mido shinga, te pipi, yoja, labido. Luo giga, Mido tego, Laji nia, duyabi. Mido ninoare kama, Alema, Sia omietago, Genorore, Maturobo. Luo giga, Sia gumatuyado, Wana aya, oni jara, duyabi. Nanking aro. Hey, Ninosia, te video pionija, no? Kuna di rema shinia, a kumishido. Ninosia, piaja dorana. Ailo milaro, genoga. Ah, ma pienemo. Canaro, soniva omia. Tilu pioni yene, sia peganimia, piambo lamale surago. Clavio, chini, mibi, lu gigale, sia te video timido, ta hane, puja nireje. Going ani, piacane lineneco, jalarago. Genoruri, Dule Yavido, Alinega, Lu Gia abo, Dedegani, Janara Pibi, Genoha, Milonigo, Pubiabi, Gileto, Gongingani, Janare, Lemianigo, Dule Yavi, Shuyong Wimwe Lenide, Len Simo Miaswaga, Lu Gia Poma, Mutapita, Pinabido, Clemian Rie Pomaro, Baikongo, Bebe Lene, Gainabi, Nabe Lene, Clemianigo, Ame Benide, Bogurigo, Sia Omiata, Duyamari. Luo Gile, Jodie Mila Yaro, Jono no Pitabo Shabido, A two sanine, Libido, Chinichara, Duyabi, Len Simo Miaswaga, A Bogani, Chinare Chain, Luo Gi, Pippa Lima, Muyon de Pippi Donide, Najio Tari, Gainare Triga, Bola Gabio, Clan by Tabani, Bola Gabi, Arizinga Salo, Siaha, Luo Gi and Noga, Pian Bido, Bola Kibari, Siae Nomaro, Gombani, Gozi Betabi, Lede Maro,
ngui mi yang chou wei kai na de tu re ko le mien twi ya ma phi bi lo lu ji ga sia ko mien ne kha ma ha tu ma de de bu tu lu ri o la ko la ni ma kwa tai ja tan a le lo o lai de che ma sia ye naw ma shet ni de lu re ga le de ga ni chou gu ni ko pit lo lai bi pit lo lai de chou gu ri ga lu o ji de ma pa de lu ye atwe ye dai khwe tet twa bi lo shet pat lo twa ga ngui mi yang chou de yet pat bi twa de che ma a paw ga ni pai kon kai na de tu re ga ပိုက်ကုံလေးကိုအသက်နေထားစောင့်နေကြပြီးတော့ကျိုးရီနဲ့ချီကန်ထိထားတဲ့သူတွေထဲမှာတချို့တွေကချီထားတဲ့ကျိုးကွေတွေကိုတော့ပြက်အောင်ယုံနေတာကိုလည်းတွေ့ရပြီးကျိုးပြက်တာနဲ့တပြိုင်နက်အပေါ်မှာရှိနေတဲ့ပိုက်ကုံတွေကနောက်တစ်ဆင့်ထက်ချုပ်ထားလိုက်ပြီးလှန်တန်တွေကလည်းအပေါ်ကနေငယ်တဲ့တက်တဲ့ကိုချိန်ရွယ်လို့ထားပြီးသားဒီတကာရှံပြုတ်မယ်ဆိုတော့ငယ်လေးကိုတကယ်ထိုးတော့မယ်ပေါ့ဆရာကဖန
ချက်ပြီးတော့မမေမဲ့ဘူးလို့သာပြောပြီးတော့ဘယ်လိုမှဖြောင်းပြလို့မရတဲ့အခြေအနေကိုရောက်တော့မှဆရာအောင်မြတ်သာနောက်ဆုံးစကားတခုပြောလိုက်ပြီးတော့ကဲငါဘသူ့ကိုမှနားကျင်အောင်မလုပ်ချင်ဘူးအခုမင်းတို့ကလည်းပညာမဲ့အဖူးဆိုတော့ငါလည်းအတင်းညက်မလို့မင်းတို့ကခရီးတစ်ခုပေးရမှာကဒီရွာကနေအဝေးဆုံးကိုထွက်သွားဖို့ပဲနောက်ပြီးတော့ဒီကလေးမနဲ့သက်ဆိုင်သူတွေကိုအန်နေမပေးဘူးဆိုတဲ့ခရီးတစ်ခုထက်ပြီးတော့လိုချင်တယ်အေးဒါကိုပေးတယ်ဆိုတော့ထိခိုက်နားကျင်အောင်မလုပ်ဘူးဘယ်လိုလဲခရီးပေးနိုင်မလားအဲ့လိုမေးတော့လူအုပ်ကြီးတွေကနေတီတိုးစကားတနေထွက်လာခဲ့ပြီးတော့ဆရာအောင်မြတ်သားလေးအချင်းဒီကိုသဘောပေါက်ကကဲသဘောတူတယ်ဆိုတဲ့လူတွေဒီစီဝိုင်းနဲ့ဝင်လာခဲ့ပါအဲ့လိုပြောပြီးတော့စီဝိုင်းတစ်ခုကိုဝိုင်းလိုက်ပြီးဒီလိုမျိုးခွဲထုတ်လိုက်တော့ခုနကလူအုပ်ကြီးကအုပ်စုနဲ့စုထက်ခွဲသွားပြီးသဘောတူတဲ့သူအုပ်စုနဲ့သဘောမတူတဲ့သူအုပ်စုဆရာအစွမ်းကိုမြက်ဝါးတင်တင်မြင်တွေ့လိုက်ရတော့တချို့တွေကမနိုင်ဘူးဆိုတာသိပြီးတော့စီဝိုင်းနဲ့ဝင်လာခဲ့ကြပြီးတချို့တွေကတော့ခေါင်းမာပြီးတော့စီဝိုင်းနဲ့ကိုမလာချင်ကြပါဘူးဆရာကတော့စီဝိုင်းနဲ့ဝင်လာတဲ့သူတွေကိုတစ္ဆာရေးတိုက်ကဖောက်ပြဲကျွလုံမကပြာတိကျွန်းကမီးလောင်စင်းလို့ဒိတ်တန်ပြီးစီဝိုင်းနဲ့မလာတဲ့သူတွေကိုတော့ဘာမှမဆိုသေးပဲနဲ့တစ္ဆာရေးတိုက်ပြီးတဲ့သူတွေကိုဒီရွာကနေအခုချက်ချင်းပဲထွက်သွားစေခဲ့ပါတယ်စီဝိုင်းနဲ့ရောက်နေတဲ့သူတွေကတချို့ကလမ်းလျှောက်ထွက်လာကြသလိုတချို့တွေကလေပေါ်ပြန်သွားကြတာလည်းရှိပြီးတချို့ကတော့ထမင်းချုံပြီးတော့ကြရတဲ့အတွင်းပြောင်းကပြန်တန်းသွားကြတာလည်းရှိပါတယ်စီဝိုင်းတွေကသူတွေကုံတော့မှကြံနေတဲ့သူတွေဘက်ကိုလှည့်ကြည့်လိုက်ပြီးကြံတဲ့သူတွေကိုဥဆောင်နေရကအဖူထီကော်ဆိုတဲ့ခရင်ဖိုးကြီးဖြစ်ပြီးတော့သူပါဝင်လူစင်ရောက်တော့ကြံနေခဲ့ပြီးအားလုံးကတကြီးရွယ်အိုတွေဖြစ်ပြီးတော့နန်းခင်ကတော့သူတို့အားလုံးကနန်းခင်ရဲ့အမေဖြစ်သူအားထားရတဲ့လယုံတွေဖြစ်ခဲ့တယ်လို့ပြောကြပြီးဆရာလည်းခြိကြားတဲ့ကျိုးတွေကိုဖြုတ်မပြီးပဲနဲ့နောက်ဆုံးအချိန်ဖြောင်းပြကြည့်မိတာပါအဖေကတော့ခေါင်းခါရခလွဲပြီးဘာမှမရလုံးဝမရတော့တဲ့အခါမှာဆရာဟာဆုံးမြတ်ချက်တစ်ခုကိုချပြီးတော့နောက်ဘက်ကိုလှည့်ကတေချာအောင်တော့မလုပ်ကြနဲ့သက်ဆိုင်ရာပုံကိုယ်ရည်စီကိုအပ်ပြီးတော့ပညာရီထုတ်လိုက်ကြတော့ပညာရီမရှိရင်လူရဲ့အသေးစိတ်ပြောင်းအောင်လုပ်ပြီးပြန်လို့ပြေးလိုက်ကြလို့အမေပြေးလိုက်တဲ့အခါမှာအလင်းတန်းတစ်ခုကအဲ့ဒီသူတွေပေါ်ကိုထိုးဆင်းတော့လာပြီးအလင်းတန်းပျောက်သွားတဲ့အခါမှာခုနကရှိနေတဲ့လူတွေအားလုံးကိုမတွေ့တော့ဘဲနဲ့နိုင်ခင်ကတော့အိမ်မော်ကနေပညာတွေကိုစွန့်လို့ဖို့တွေအော်ပြောနေတဲ့အတန်ကိုသူတို့တွေဟာမကြားနိုင်တော့ပါဘူးဆရာလည်းအိမ်မော်ကိုပြင်တက်လာပြီးတော့နိုင်ခင်စွန့်လို့ထားတဲ့ပညာရုံးတွေပေါ်ရေစင်တစ်စက်လောက်တောက်ချလိုက်တဲ့အခါမှာပညာတွေကဟုံငနေပင်မီးတာတောက်သွားခဲ့ပြီးမီးတောက်ချင်းငိမ့်သွားတဲ့အခါမှာတော့အင်ချန်စီယိုတောင်လေးဘက်ကနေဝန်းနေစွာငိုယိုနေတဲ့အတန်နဲ့ကြီးပေါ်လာခဲ့ပါတယ်ဒီခါမှာနိုင်ခင်ကအတန်ကြားတော့ဒါအမိုးရဲ့အတန်ပဲအမိုးကဒီမှာရှိညာလားအမိုးရှိနေသေးရလားစီဝိုင်းလေးကနေထပြေးဖို့လုပ်တဲ့အခါမှာဆရာကဒီတန်ကအမိရဲ့မိခင်တန်မဟုတ်ဘူးအမိကိုနောက်ဆုံးချိန်ဒုက္ခပေးဖို့ကြိုးစားနေတယ်ပဲအမိရဲ့ပညာတွေအခုမှတကယ်ကုန်ဆုံးတာခုနကမီးလောင်သွားတော့အမိရဲ့အမိုးထားခဲ့တဲ့မကောင်းတဲ့အဆောင်တွေကအမိကိုဒုက္ခပေးဖို့ကြိုးစားတာပဲစီဒီကနေအပြင်ထွက်ရင်အမိစီးပေါက်ပြီအမိရဲ့လက်ပြာကိုနှုတ်ဖို့အတွက်နောက်ဆုံးလုဆောင်လာတာပဲအဲ့ဒီလိုပြောတော့မှနန်းကင်တယောက်ပြန်လဲထိုင်ချလိုက်ပြီးကျွန်တော်တို့ဟာအချိန်မဆိုင်မနေခြံနဲ့အိမ်ပက်လင်မှာအင်းသမားတွေမြုပ်အနောက်ရှက်တွေမလာနိုင်အောင်စီမံပေးခဲ့ကြပြီးတော့နန်းကင်တို့လင်မယားနှစ်ယောက်ရဲ့နဖူးမှာလေအင်းသမားတွေရေးဆွဲပေးခဲ့ပြီးအဲ့ဒီသမားတွေကြောင့်သူတို့ကိုဘယ်သူကမှဒုက္ခပေးလို့မရပဲ
မီးလောင်ပြကြထားတဲ့ပညာတွေကိုဆရာကသူကိုယ်လည်းမြင်မြုပ်ဖြစ်ခဲ့တာဖြစ်ပြီးတော့နန်းကင်တော်လင်မယားနှစ်ယောက်စလုံးကျွန်တော်တို့ခိုင်းကိုယုံကြည်ခဲ့ကြပါတယ်။နောက်နေ့မှာတော့ကျွန်တော်တို့ရွာလေးကနေထွက်လာကြပြီးနန်းကင်တော်လင်မယားကတော့ရွာထိပ်ကြီးလိုက်ပို့ရင်းနဲ့နောက်တစ်ခေါက်ကျုံရင်ဝင်လဲဖို့တဲ့တပွားပွားနဲ့မှားနေပါတယ်။ရွာပြင်ရောက်တဲ့အခါမှာခက်လန်းလန်းမှခုံပေါ်ပြီးပြေးလာတဲ့လူတချို့ကိုတွေ့ရပြီးအနားရောက်လို့တေးကြကြည့်လိုက်တော့အဖူထီကော်နဲ့အပေါင်းပါတွေဖြစ်ပြီးတော့တက်ဆိုင်ရာပုဂ္ဂိုလ်တွေရဲ့အပြစ်ပေးခြင်းကိုခံစားရတဲ့သူတို့ကိုမြင်တော့ဆရာကတကားတလင်းမှာခေါင်းမတိုင်းမကောင်းဘူးကွာရောကနေထွက်လာကြပြီးနောက်ပိုင်းတော့ကျွန်တော်တို့တွေဟာဘယ်ကိုဆက်ပြီးတွဲရမလဲဆိုတာမသိဆရာကလည်းဘာမှမပြောဘဲနဲ့ခြေဦးတရားကိုသာတွားနေပြီးတဖြည်းဖြည်းနဲ့ရက်တွေကျလာတာနဲ့မြခကြီးကလည်းအတန်အသင့်တော့ပေါက်လာပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဟာဖုန်ကြီးရောင်တစ်ချောင်းကိုမထင်မှတ်ပဲရောက်ရှိသွားပြီးတော့ဖုန်ကြီးချောင်းဆိုပေမဲ့တန်ခါကနှစ်ပါးပဲရှိပြီးရောက်တဲ့အချိန်ကညမှောင်တော့မယ်ဆိုတော့ဖုန်ကြီးချောင်းမှာပဲတဲကြခါညပဲရောက်တဲ့ခါမှာတော့လုပ်စရာရှိတဲ့အလုပ်တွေလုပ်ပြီးအိမ်မပျော်လို့ထိုင်နေတုန်းရှိတယ်ဖုန်ကြီးချောင်းရဲ့လှေကားပေါ်ကိုတက်လာတဲ့ကလေးကူးရောက်ကိုတွေ့လိုက်ရပြီးတော့အသက်ကအလွန်ဆုံးရှိလာမှ10နှစ်ရပါအားလုံးကတရွယ်တည်းရှိပြီးတော့သူကကျွန်တော်တို့ရှိနေတဲ့နေရာတက်လာပြီးဘေးနားမှာထိုင်လဲကြပြီးတော့ကျွန်တော်တို့ဟာသူတို့တွေဘာဆက်လုံလဲဆိုတာကြည့်နေရင်လေသူတို့ထဲကအဝေးစားတက်တော့ပြောင်ပြောင်အဖြစ်ဆုံးကလေးလေးတယောက်ကဦးလေးရဲ့ဆရာနာကိုမကဲ့ရဲ့လို့ဦးလေးစီကိုလာတာပါဦးလေးတို့ဒီကိုစောင့်ဝင်လာတဲ့ရတားတို့ကြည့်နေတာတားတို့ဒီကိုရောက်နေတာနှစ်ပေါင်းရာကြုံနေပြီလေဒီကနေလွတ်အောင်ကူညီပေးဖို့အတွက်လာပြီးတော့တောင်းဆိုတာပါဦးလေးတို့ကူညီပေးမှဖြစ်မှာမို့ပါအဲ့ဒီလိုပြောလိုက်တော့ကျွန်တော်ကနေစမ်းမအောင်ငါကဘာကူညီပေးရမှာလဲကွာဒီလိုမေးလိုက်တဲ့အခါမှာကလေးငယ်လေးကတားတို့အလောင်းမိမိချိုပင်းရပါပြီတားတို့ဒီနေရာမှာအစီရင်နေနဲ့မြုပ်ခဲ့ကြတာဒီနေရာကအရင်မြို့ရိုးဟောင်းကြီးအဲ့ဒီမှာတားတို့တက်ခဲ့တာပါအခုတားတို့တွေလည်းလွတ်ချင်နေပါပြီအလောင်းကိုရှာပြီးတော့မိချိုပင်းတော့တားတို့သွားတော့မယ်တားတို့ဒီလိုလာတာသိရင်ဦးရက်ကရိုက်မှာတားသွားတော့မယ်နော်အဲ့လိုပြောပြီးတော့ကြောင်းအောက်ကိုပြေးစင်းသွားပြီးကျွန်တော်ဟာဆရာကမနဲ့ကျမပြောပြမယ်လို့တွေးပြီးတော့အိတ်ချလိုက်ကအတွေ့အထိမှာတော့ဒီကလေးတွေကိုဘယ်လိုကူညီရမလဲဆိုတာစဉ်းစားလို့နေခဲ့ပါတယ်ပရိသတ်များအားလုံးကလည်းဒီကလေးကိုရောက်ရဲ့အကြောင်းနဲ့သူတို့ကိုရောက်လွတ်မြောက်အောင်အောင်မြတ်သားတို့ရဘယ်လိုတွေကူညီပေးမလဲဆိုတာအောင်မြတ်သားနဲ့ငွေပေါင်းကူဖို့ဆိုတဲ့ဇလန်းလေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်များပရိသတ်များအားလုံးပဲစိတ်အချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလှလှပါများတိုးတက်ကြီးပွားကြပါစေဗျာ